နောက်ဆုံးပေါ်အစာအိမ်စေဘိုနိုပရာဇန်ဒီနေ့ခေတ်မှာရင်ပူတာဆက်ရှင်းပြန်တာနာရာရှည်အစာအိမ်နာတာနဲ့ H pylori ပိုးကူးစက်မှုတို့ကြောင့်ဖြစ်ပေါ်လာတဲ့အစာအိမ်နဲ့ဥလန်းချောင်းဆိုင်ရာပြဿနာတွေဟာလူတော်တော်များများကိုနေ့စဉ်နဲ့အမျှဒုက္ခပေးနေတဲ့ကျန်းမာရေးစိန်ခေါ်မှုတွေဖြစ်လာပါတယ်ဒီလိုအစာအိမ်နဲ့ဥလန်းချောင်းဆိုင်ရာပြဿနာတွေကိုကုသဖို့အတွက်အိုမီပရာဇောပန်နိုပရာဇောကဲ့သို့သောပရိုတွန်ပန့်အင်ဟီဘီတာဆေးဝါးတွေကိုနှစ်ပေါင်းများစွာအသုံးပြုခဲ့ကြတော့လေဒီဆေးတွေရဲ့ထိရောက်မှုဟာအချို့လူနာတွေအတွက်လိုအပ်သလောက်ထိရောက်မှုမရှိတာမျိုးတွေရှိနေပါတယ်ဒီလိုအချိန်မှာဆေးဝါးလောကရဲ့ပြောင်းလဲမှုတစ်ခုအနေနဲ့ဝိုနိုပရာဇန်လို့ခေါ်တဲ့အစာအိမ်ယောဂဆေးသစ်တစ်မျိုးထွက်ပေါ်လာခဲ့ပြီးတော့အစာအိမ်နဲ့ဥလန်းချောင်းဆိုင်ရာဝေဒနာရှင်တွေအတွက်မျှော်လင့်ချက်အသစ်ကိုပေးစွမ်းနိုင်ခဲ့ပါတယ်ဒါကြောင့်ဒီနေ့မှာတော့နောက်ဆုံးပေါ်အစာအိမ်ယောဂဆေးသစ်တစ်မျိုးဖြစ်တဲ့ဝိုနိုပရာဇန်ဆေးနဲ့ပတ်သက်ပြီးသိထားတဲ့အချက်တွေကိုကျွန်တော်ကပြောပြပေးမှာဖြစ်လို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးပါဦးခင်ဗျာဝိုနိုပရာဇန်ဟာပိုတက်ဆီယမ်ကွန်ပီတစ်အက်ဆစ်ဘလော့ကာ PCAT လို့ခေါ်တဲ့ဆေးအမျိုးအစားတစ်မျိုးဖြစ်ပါတယ်ဒီဆေးဟာပရိုတွန်ပန့်အင်ဟီဘီတာဆေးတွေလိုပဲအစာအိမ်ထဲကအက်ဆစ်ဓာတ်အလွန်အကျွံထွက်တာကိုထိရောက်စွာတားဆီးပေးတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာပရိုတွန်ပန့်အင်ဟီဘီတာဆေးတွေနဲ့မတူတာကပရိုတွန်ပန့်အင်ဟီဘီတာဆေးတွေဟာအက်ဆစ်ဓာတ်ထွက်ရှိရာလမ်းကြောင်းကိုအပြည့်အဝပိတ်ဆို့ဖို့အတွက်အချိန်အနည်းငယ်ယူရပြီးတော့ဖြည်းဖြည်းချင်းပဲအလုပ်လုပ်နိုင်ပါတယ်ဒါကြောင့်အကျိုးသက်ရောက်မှုရဖို့အတွက်အချိန်အနည်းငယ်စောင့်ရလေရှိပါတယ်ဝိုနိုပရာဇန်ဆေးကတော့အက်ဆစ်ဓာတ်ထုတ်လုပ်ဖို့လိုအပ်တဲ့ပိုတက်ဆီယမ်ဝင်ရောက်တဲ့လမ်းကြောင်းကိုဓာတ်ရိုက်ပိတ်ဆို့ပြစ်နိုင်တာပဲဖြစ်ပါတယ်ဒီလိုဓာတ်ရိုက်ပိတ်ဆို့နိုင်တဲ့အတွက်ကြောင့်မို့လို့ဝိုနိုပရာဇန်ဟာအက်ဆစ်ထုတ်လုပ်မှုကိုပုံမလျင်မြန်စွာရပ်တန့်ပေးနိုင်ပြီးဆေးတောက်ပြီးမကြခင်မှာပဲခံစားနေရတဲ့ဝေဒနာတွေကိုသက်သာစေတာဖြစ်ပါတယ်ဝိုနိုပရာဇန်ကိုဈေးကွက်မှာ10 mg နဲ့20 mg ဆိုပြီးတော့ပုံစံ2မျိုးနဲ့ရရှိနိုင်ပါတယ်ဘယ်လိုတောက်အောင်မလဲဆိုရင်10 mg သို့မဟုတ်20 mg ပါဝင်တဲ့ဆေးကိုတစ်နေ့ကိုတစ်ကြိမ်တောက်သုံးရမှာဖြစ်ပြီးတော့အစာမစားမီသို့မဟုတ်အစာစားပြီးရဲ့နောက်ကြိုက်တဲ့အချိန်မှာတောက်လို့ရပါတယ်ဒီဆေးကိုယောဂအမျိုးအစားနဲ့ကုသတဲ့ရည်ရွယ်ချက်ပေါ်မူတည်ပြီးတော့ဆေးပမာဏကိုဆရာဝန်တွေကညွှန်ကြားပေးမှာဖြစ်ပါတယ်ဥပမာ H pylori ပိုးကြောင့်ဖြစ်တဲ့အစာအိမ်ပြဿနာအတွက်ဆိုရင်ဝိုနိုပရာဇန်ကိုပိုးသက်ဆေး2မျိုးနဲ့အတူတွဲပြီးတော့သတ်မှတ်ထားတဲ့ရက်အတွင်းတောက်သုံးရမှာဖြစ်ပါတယ်ဘယ်သူတွေတောက်သုံးသင့်လဲ gastroesophageal reflux disease လို့ခေါ်တဲ့ဆက်ရှင်းပြန်ယောဂရှိတဲ့သူတွေပက်တစ်အာဆာလို့ခေါ်တဲ့အစာအိမ်နဲ့ဥသိမ်ပိုင်းအနာရှိတဲ့သူတွေ gastritis လို့ခေါ်တဲ့အစာအိမ်ရောင်ယောဂခံစားနေရတဲ့သူတွေနဲ့ H pylori ပိုးကြောင့်ဖြစ်တဲ့အစာအိမ်ပြဿနာခံစားနေရတဲ့သူတွေတောက်သုံးသင့်ပါတယ်အသေးယောဂနဲ့ကြောက်ကက်ယောဂအခန့်ရှိတဲ့သူတွေကိုဝင်ဆောင်မိခင်နဲ့နှုတ်တိုက်မိခင်တွေကဒီဆေးကိုတောက်မယ်ဆိုရင်ဆရာဝန်နဲ့တေချာတိုင်ပင်ဖို့လိုအပ်ပါတယ်အဖြစ်များတဲ့ဘေးထွက်ဆိုးကျိုးတွေကတော့ဝမ်းရှုပ်တာဝမ်းလျှောတာဗိုက်နာတာခေါင်းကိုက်တာနဲ့ပြုတ်အန်တာစတဲ့လက္ခဏာတွေကိုခံစားရလေရှိပါတယ်ဒီလက္ခဏာတွေကများသောအားဖြင့်မပြင်းထန်ဘဲနဲ့ခဏလေးနဲ့ပျောက်ကင်းသွားလေရှိပါတယ်သို့တော့ဆေးတောက်ပြီးနောက်ပိုင်းမှာအရေပြားနီမြန်းတာမျက်နှာဖောရောင်တာအသက်ရှူရခတ်တာလိုမျိုးပြင်းထန်တဲ့ဓာတ်မတည့်တဲ့လက္ခဏာတစ်ခုခုခံစားရမယ်ဆိုလို့ရှိရင်တော့နီးစပ်ရာဆေးရုံဆေးခန်းကိုအမြန်ဆုံးပြသဖို့လိုအပ်ပါတယ်နောက်တစ်ခုသတိပြုရမှာကဝိုနိုပရာဇန်ဆေးကိုရေရှည်ဆွဲတောက်ခြင်းဟာခန္ဓာကိုယ်အတွင်းဗီတာမင် B12 ဓာတ်ကိုလျော့နည်းစေနိုင်ပါတယ်ဒါကြောင့်ဒီဆေးကိုအချိန်ကြာမြင့်စွာတောက်သုံးနေရတဲ့လူနာတွေအနေနဲ့ဗီတာမင် B12 ကိုလည်းဖြည့်စွက်ပြီးတော့တောက်သုံးရန်လိုအပ်ပါတယ်ဝိုနိုပရာဇန်ဆေးဟာအစာအိမ်ယောဂကိုကုသရာမှာအလွန်ထိရောက်ပြီးကောင်းမွန်တဲ့ဆေးသစ်တစ်ခုဖြစ်ပေမဲ့မိမိသဘောနဲ့မိမိမတောက်ဘဲဆရာဝန်ရဲ့ညွှန်ကြားမှုနဲ့သာတောက်သုံးသင့်ကြောင်းအကြံပြုတင်ပြလိုက်ရပါတယ်ဒါကတော့အစာအိမ်ယောဂဆေးသစ်တစ်မျိုးဖြစ်တဲ့ဝ
ဘိုနိုပရာဇန်ဆေးနဲ့ပတ်သက်ပြီးကျွန်တော်ကပြောပြပေးသွားတာပဲဖြစ်ပါတယ်ဒီကြောင်းအားနဲ့ပတ်သက်ပြီးသိကျင်တဲ့အချက်တွေရှိသေးတယ်ဆိုလို့ရှိရင်လည်းကွန်မန့်မှာနေခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ